အားလုံးမေမင်္ဂလာပါအားလုံးနဲ့ခုလိုမနက်ခင်းမှာပြန်လည်ဆုံတွေ့ရတဲ့အတွက်ဖခင်ယေရှုတော်ကိုချီးမွမ်းနေကျွန်တော်ရဲ့အသက်တာဟာဖခင်ပို့ဆောင်ပေးမှုအပြင်တရားပီးတရားသွာလာနေရတာဖြစ်တယ်ဖခင်ကကျွန်တော်ကိုသူ့ထဲမှာတပြည့်ပြည့်နဲ့ကြီးထွားပြီးတိုးတက်ဖို့ရန်အတွက်လိုရှိရတယ်အထူးသဖြင့်ကျွန်တော်ရှိခြင်းအပြင်ဒီလောကကြီးဟာကောင်းကြီးဖြစ်ဖို့ရန်အတွက်ဖခင်ကကျွန်တော်ကိုခေါ
ကိုရောအသုံးပြုရင်ကျမတာမန်မဲအသုံးမပြုပါနဲ့ထူးခြားတဲ့လူတယောက်ဖြစ်ကိုရောအသုံးပြုပါလို့ကျမစက်ကတ်တယ်ဖခင်အတွက်လုံးမဲ့လုံးမတော့တာမန်မဲမလုတ်ချင်ဘူးဖခင်အတွက်အပြောင်းအလဲတွေလောကကြီးကိုယူဆောင်တဲ့လူမျိုးပဲကျမဖြစ်ချင်တယ် ယေရှုမြေကြီးမှာအသက်ရှင်တဲ့အခါမှာကိုရောဘုန်းတော်ကိုကြီးစွာထင်ရှားစေတယ်လို့ပဲကျမရှိခြင်းအပြင်ဖခင်ရဲ့ဘုန်းတော်ထင်ရှားရတဲ့အရာကျမရှိခြင်းအပြင်ယေရှုကိုလူတွေသိလာတဲ့အရာဖြစ်စေခြင်းနဲ့ဒါကျမရဲ့စက္ကမှုဖြစ်တယ်ဖခင်ကိုကျမရဲ့တောင်းဆိုမှုဒါကြောင့်ဖခင်ကကျမကိုအတုံးရင်ကြီးကြီးမားမားတုံးပါလို့ကျမဖခင်ကိုတောင်းဆိုတယ်အဲ့တော့ကျမအဲ့လိုမျိုးဖခင်နဲ့ပတ်သက်ပြီးစ
shang su dao mo yan dwe lo ade. Jima ru ta man me phaya tong ne hla ta man tatte khan ta man khriyan ta man kaung ji ta man twa la mu ai ya ri atwa ka ro jima ru asa ma shang me ne ta man bait thait chin ne twa lo ya ba de. Da ba me de ge chi chi ma ma phaya tong ne ya lo chin ne phaya thakin ye pe de pinya ne phaya thakin than ga ni la de de go ne phaya thakin than ga ni la de myan na da ne ตั้วจินเลยสวยเนาะจมรอาสาช่างสุตองจินอัตตไตชีมายามาဖြစ်တယ်အဲကျန်းစာတစ်ခုလုံးမှာလဲจมรဖះကအစာช่างဖို့ရန်အတွက်တိုက်တွန်းထားတယ်ဆိုတဲ့အရာတွေဖះသခင်အတောင်းဆိုတယ်ဆိုတဲ့အရာတွေအချင်းချင်းမြင်တွေ့ရတယ်ဒါပေမဲ့ဘာဖြစ်လို့လဲမသိဘူးခရီးရန်နေရတာကိုကြော်သွားကြတယ်เนาะအဲတော့จมอ่ะခရီးရန်ဖြစ်လာပြီးတဲ့အခါမှာจมကျန်းစာဖတ်ရင်းနဲ့အစာช่างสุတောင်းနေဆိုတာဘာလဲဆိုတဲ့အရာကိုจมပို့သိ
ဒါပေမဲ့ကျွန်မကျေးဇူးတော်ကြောင့်ဘုရားသခင်ကကျွန်မကိုဝိညာဉ်တော်နဲ့ပြည့်ဝတဲ့ကျမ်းစာကျောင်းမှာပို့ဆောင်ပေးတယ် The School of Acts မှာရောက်တဲ့အခါကျမ်းစာကျောင်းမှာတပတ်မှတစ်ရက်အစာရှောင်ကိုရှောင်ရတယ်အပတ်စဉ်ပို့တော်မူနေတိုင်းဟာကျွန်မတို့ကျောင်းရဲ့အစာရှောင်နေ့ရက်ဖြစ်တယ်ဖြစ်ချင်တော့ကျမကကျမရဲ့ home stay ကအင်္ဂါနေ့ညဆိုရင်သကောင်မှစပြုတယ်ပြန်ပို့တော်မူမနဲ့ဆိုလို့ရှိရင်เนาะအာဒီ2နာရီခွဲ3နာရီပေါ့เนาะကျမတို့ကအင်ရှင်ဆိုတော့အဲ့ဒီမပြတ်မချင်းစောင့်ရတယ်ဆို3နာရီလောက်မှပြီးရယ်ပြီးမနဲ့ဆိုရင်လဲကျောင်းက6နာရီစတာဖြစ်တဲ့အတွက်9နာရီလောက်ခရေကနေကျမအိမ်ရနေထွက်ရတယ်เนาะကျောင်းနဲ့အိမ်ကတော်တော်လေးဝေးတာဖြစ်တဲ့အတွက်ဒီရထားနဲ့ဘတ်စ်ကားနဲ့အဆင်ဆင်ပြန်သွားရတာဖြစ်တဲ့အတွက်အဲ့တော့ပြောရမယ်ဆိုရင်အမြဲတမ်းမှာဗုဒ္ဓဟူးနေ့ကကျမတို့အစာရှောင်နေ့ရလဲဖြစ်တယ်လို့အေးရေးအပြည့်ဆုံးနေ့လဲဖြစ်တယ်ဒါပေမဲ့ကျမလေအမြဲတမ်းမှာအပတ်တိုင်းမှာကျမအစာရှောင်တယ်အကျောင်းရဲ့အဆောင်မှာမနေဘဲနဲ့အပြစ်မှာနေတဲ့သူတွေကအကျောင်းကတော့ပြောတာပေါ့တပတ်တည်းရဲ့အစာရှောင်ရမယ်လို့စီကံချပေးမယ်အပြစ်မှာနေတဲ့လူဆိုရင်စားနေရင်ဘယ်သူမှသိမှာမဟုတ်ဘူးလေနော်တကယ်တမ်းပြောရမယ်ဆိုရင်ဒါပေမဲ့လေကျမဖျားရှိမှသစ္စာရှိရှိနဲ့အစာရှောင်တယ်အဲ့ဒီအစာရှောင်ခြင်းအကျင့်နဲ့အစာရှောင်ခြင်းနဲ့ပတ်သက်ပြီးတော့ကျမအကျောင်းမှာသင်ခဲ့တဲ့အရာကကျမဘဝအတွက်တိတ်ကိုကောင်းသွားတဲ့အရာတစ်ခုဖြစ်လာတယ်အစာရှောင်ခြင်းဟာတကယ်ဖះအတုံးပြုတ်ဖို့ရန်အတွက်လိုအပ်တဲ့အရာဖြစ်တယ်။ပြီးတော့ကျမကျောင်းဆက်ကျောင်းမှာလည်းပေါင်းတယ်ကျမရဲ့မိတ်ဆွေချို့တွေကအိန္ဒိယကနေလာတဲ့ဒီ missionary တွေဖြစ်တယ်သူတို့က။အဲ့တော့သူတို့နဲ့ကျမပေါင်းတဲ့အခါသူတို့ကလည်းတကယ်ဖះနဲ့ပတ်သက်ပြီးစိတ်အားအရင်ကြီးရယ်။ကျောင်းကတရက်အစာရှောင်မှာပြောရင်သူတို့က3ရက်အစာရှောင်တယ်9ရက်အစာရှောင်တယ်။အများရမ်းမှာအစာရှောင်ဆူတောင်းလေးရှိရဲ့အမျိုးသမီးတွေဖြစ်တယ်။အဲ့တော့ကျမတို့ကနေ့လေပိုင်းဆိုလို့ရှိရင်ကျောင်းရဲ့အဆောင်မှာကျမတို့ပြန်နားတယ်။နားတဲ့အခါတွေမှာကျမနဲ့ကျမရဲ့မိတ်ဆွေဒီအိန္ဒိယအမျိုးသမီးနဲ့ဟာအများရမ်းမှာကျမတို့အစာရှောင်ဆူတောင်းလေးရှိပြီးတော့အတူတူကိုယ်ွယ်တဲ့ဖះအတူတူဖះတကင်ထံမှာဆူတောင်းလေးရှိရယ်။အဲ့ဒီအလေးအကျင့်တွေကကျမရဲ့အမှုတော်ဆောင်ခြင်းနဲ့မှလေပါလာတယ်။ကျမစတင်ပြီးတော့အမှုတော်အတွက်ကျမစတင်ခြေလှမ်းလှမ်းတဲ့အခါမှာလေကျမတို့ဘုရားသခင်ကဒီနေမျိုးသွားပါအဲ့ဒီမှာရှိရဲ့ကလေးတွေကိုသွားပြီးတော့အစေခံမှာဘုရားခင်ကျမတို့ဆလာရဲနေမျိုးဆေးလွတ်တဲ့အခါမှာလေမသွားခင်မှာကျမ9ရက်အစာရှောင်ဆူတောင်းပြီးမှကျမအစပြုတယ်။ဘာကြောင့်မို့လို့လဲဆိုတော့ဘုရား
ဖျားသခင်ကျမရဲ့စွမ်းအားနဲ့ကျမမသွားနိုင်ဘူးကျမရဲ့လှုပ်ဆောင်မှုတွေဟာကိုယ့်ရဲ့စွမ်းအားနဲ့ပဲဆိုရင်တော့တာမန်မဲဖြစ်လိမ့်မယ်ဒါပေမဲ့ကိုရောရဲ့တကူရောကျမနဲ့အတူပါပေးပါကိုရောတူပါမယ်ဆိုရင်တော့ကျမထူးခြားတဲ့အမှုတွေပြုနိုင်လိမ့်မယ်ဆိုပြီးကျမခொနည်းကကျမအစာရှောင်ဆူတောင်းတယ်အဲ့တော့တကယ်ပဲထူးလေထူးခြားတယ်ကျမတို့မှာ ချောက်လာအတွင်းမှာလူရဲ့80လောက်ရှိရတဲ့အတင်းတော်ဖြစ်လာဖို့ဆိုမိတ်ဆွေတကယ်တော့မလွယ်ဘူးဖြစ်တယ်ဒါပေမဲ့ဘုရားသခင်အတူပါရှိတဲ့အတွက်ထူးခြားတဲ့အလုပ်တွေကိုလှုပ်ဆောင်လာနိုင်တယ်မိတ်ဆွေသိလားကျမတို့ရဲ့တတ်တာမှာဘုရားသခင်ကကြီးမားတဲ့အမှုတွေပြုချင်တယ်ဒါပေမဲ့အစာရှောင်ဆူတောင်းမှုလိုတယ်အကျန်းစာတွေမှာအစာရှောင်ဆူတောင်းခြင်းနဲ့ပတ်သက်ပြီးဘယ်လိုနေရာတွေမှာလူတွေကအစာရှ
င်အသက်တာမှာလည်းအချို့လူတွေကအစာရှောင်ရမယ်ဆိုတော့သိတယ်ဘလို့ချိန်မျိုးမှာအစာရှောင်ရမှာလဲဘာအတွက်အစာရှောင်ရမလဲဆိုရဲ့အရာတွေအချို့ကသိမသိဘူးဖြစ်တယ်ဟောအဲ့တော့ကျွန်မဒီနေ့မှာဒီအရာနဲ့ပတ်သက်ပြီးတော့ဝင်ခသွားချင်တယ်အစာရှောင်ခြင်းနဲ့ဆုတောင်းခြင်းကအမြဲတမ်းတွေ့ရတယ်ဒါကတော့နံပါတ်၁မိတ်ဆွေသိဘူးလို့တယ်နာမည်ကူက fasting and prayer เนาะအဲ့တော့ fasting and prayer ဆိုကြတဲ့ကအစာရှောင်ဆူတောင်းခြင်း fasting လို့ပဲမသုံးပါနဲ့เนาะ fasting and prayer ဖြစ်ရမယ်အဲ့တော့အစာရှောင်ရင်အမြဲတမ်းဆူတောင်းဖို့ရန်အတွက်အချိန်ပေးပါဘုရားမျက်မှောက်တော်ထဲမှာချိန်ယူဖို့ရန်အတွက်တည်သင့်ဖယ်ထားတဲ့အချိန်ဖြစ်တဲ့အစာရှောင်ဆူတောင်းခြင်းကိုကျမတို့ဗမာမြင်ရလေဓမ္မသစ်မှာဆိုရင်တော့ယေရှုခရစ်တော်ရဲ့အစာရှောင်ဆူတောင်းခြင်းကိုကျမတို့ဥပမာယူလို့ရတယ်ယေရှုကအမှုတော်မစခင်မှာရက်40အစာရှောင်ဆူတောင်းတယ်ဟာလေလုယာဘာအတွက်လဲဖခင်ရဲ့တကိုးနဲ့အဲ့ဒီအချိန်ပြီးတဲ့အခါမှာယေရှုစတဲ့အမှုတော်ဆောင်တော့မှာဖြစ်တယ်လူတွေကိုနာရောဂါငြိမ်းစေတယ်နှဆိုးဆွဲတဲ့လူတွေလွတ်မြောက်စေတယ်တည်တဲ့သူတွေကိုရှင်ပြန်ထမြောက်စေတယ်ဖခင်ရဲ့နိုင်ငံတော်တီဗီဆိုတဲ့အကြောင်းကိုကြေညာတယ်အဲ့တော့ယေရှုသည်မာနရဲ့နိုင်ငံကိုမှောက်လံပြီးတော့ကြီးမားတဲ့တကိုးနမိတ်လက္ခဏာနဲ့မြေကြီးမှာဖခင်ရဲ့နိုင်ငံတော်ထိဆောင်ဖို့ရန်အတွက်အချိန်ရောက်တဲ့အခါမှာအရင်ဦးဆုံးအစာရှောင်ဆူတောင်းလေဆိုတာတွေ့မြင်ရတယ်။အစာရှောင်ဆူတောင်းခြင်းကဘာဖြစ်စေလဲ။ကျမတို့ရဲ့အမှုတော်ဆောင်ခြင်းမှာဗိသိက်တကိုးနဲ့အမှုတော်ဆောင်နိုင်စေတယ်။ဒါကြောင့်မလို့အစာရှောင်ဆူတောင်းဖို့လိုတယ်။တန်တကယ်ပဲတာမန်အမှုတော်ဆောင်မဲ့သင်မဖြစ်ခြင်းကိုဖခင်ကြီးမားစွာအသုံးပြုတဲ့သူဖြစ်ခြင်းနဲ့ဆိုရင်တော့အစာရှောင်ဖို့လိုတယ်။အဲကျမကိုယ်တိုင်လည်းဖះကျမကိုအသုံးပြုဖို့ရန်အတွက်ကြီးမားစွာဖះဘေးသိက်အသုံးပြုဖို့ရန်အတွက်ကျမအစာရှောင်ဆူတောင်းတယ်အဲ့တော့အစာရှောင်ဆူတောင်းခြင်းကဖះကိုဆန္ဒပြနေခြင်းမဟုတ်ကိုရောကျွန်တော်မဘေးသိက်ကျွန်တော်ထမင်းမစားဘူးနော်ဆိုပြီးတော့ဆန္ဒပြနေတဲ့ပုံစံမျိုးနဲ့လောက်တာမဟုတ်နော်လောကမှာတော့ရှိရလေ hunger strike ဆိုတာဟလာအဲ့တော့အစာမစားဘဲနဲ့အာခံတာအဲ့ဒီလိုမျိုးပုံစံနဲ့တော့ဖះစီလာရမှာမဟုတ်ဘူးကျမတို့ရဲ့အစာရှောင်ခြင်းနှိမ်ချခြင်းနဲ့လာရတဲ့အရာဖြစ်ရမယ်ကိုတော့မပါဘူးဆိုကျွန်တော်တို့ကအနတ္တပဲကိုတော့ပါဖို့လိုတယ်ကိုတော့ကျွန်တော်ရဲ့အတ္တတာမှာဖိတ်ခေါ်တယ်ဆိုတဲ့နှလုံးသားမျိုးနဲ့လာဖို့ရန်အတွက်ဖြစ်တယ်အာမင်အဲ့တော့ကျမတို့ရဲ့အစာရှောင်ခြင်းကဖခင်ရဲ့ဘိတ်သိမ့်ခြင်းဖခင်ရဲ့တကိုးတော်နဲ့ကိုတော့ကိုလိုတယ်ကိုတော့တကိုးမပါဘူးဆိုရင်ကျွန်တော်ရဲ့အမှုတော်ဆောင်ခြင်းကအနတ္တပဲကိုတော့ရဲ့ဘိတ်သိမ့်ခြင်းမပါဘူးဆိုကျွန်တော်ကျမဟောတဲ့တရားဟောချက်တွေကအလကားပဲဟုတ်တယ်မိတ်ဆွေသိလားကျမတို့ဘလောက်ပဲဟွန်းနေနေဝိညာဉ်တော်ဘိတ်သိမ့်မပါဘူးဆိုရင်လူတွေနှလုံးသားပြောင်းလဲမှာမဟုတ်ဘူးဒါပေမဲ့ကျမတို့ရဲ့ဟောပြောခြင်းမှာဝိညာဉ်တော်ဘိတ်သိမ့်လာပြီဆိုရင်တော့လူတွေဟာပြောင်းလဲလာကြတယ်သူတို့ရဲ့အသက်တာတွေဟိုနားကလူပြောင်းလဲသွားတယ်ဒီနားကလူပြောင်းလဲသွားတယ်သူတို့အားဖြင့်အသင်းတော်တွေဖြစ်လာတယ်သူတို့အားဖြင့်ဝိညာဉ်တော်အလုံးလုံးတဲ့အရာတွေဖြစ်လာတယ်အစားသဖြင့်ကျမတို့သတင်းတွေများစွာပြန်ကြားရမှာဖြစ်တယ်အဘိချိန်မှလေဝိညာဉ်တော်ဘိတ်သိက်တဲ့အမှုတော်ဖြစ်လာတဲ့အခါဒါပေမဲ့ဝိညာဉ်တော်ဘိတ်သိက်လာဖို့ရတဲ့ကျမတို့ဘက်ကနေနှိမ်ချခြင်းနဲ့ဝိညာဉ်တော်လာလို့ရတဲ့နေရာဖြစ်အောင်ပြင်ဆင်ဖို့ရင်အစာရှောင်ဆုတောင်းခြင်းလိုအပ်တယ်။ဟာလေလုယာ။ကျွန်တော်ယေရှုကတောထဲမှာတော်ပြီးရက်40အစာရှောင်ပြီးအစာပဲရှောင်တာမကပါဘူးဆုတောင်းတယ်။ဖခင်နဲ့အချိန်ယူတယ်။ဖခင်နဲ့တွားလာတယ်။ယေရှုကကျမတို့အတွက်အကောင်းဆုံးဥပမာဖြစ်တယ်။အာမင်။အဲကျမတို့ကိုယ်တိုင်လည်းဖခင်သားတော်မှာရည်ကြီးပေါ်မှာအမှုတော်ဆောင်တဲ့အခါအစာရှောင်ဆူတောင်းခြင်းနဲ့သူ့ရဲ့ ministry ကိုအစပြုရဲဆိုကျမတို့တွေကထိုကဲ့သို့ပို၍ပြုပြုတင်သေးတာဖြစ်တယ်အာမင်ပြီးတော့ယေရှုကိုယ်တိုင်လည်းပြောတယ်လူတယောက်ကဝယ်ယူပြန်ပြီးတော့နော်နတ်ဆိုးကညှင်းသေးတဲ့အခါတပည့်တော်တွေအားလုံးဝိုင်းပြီးတော့နှင်ထုတ်တာမရဒါနဲ့သူ့ရဲ့ဖေကရောက်လာပြီးယေရှုဒီမှာကိုရောတပည့်တွေမောင်းထုတ်တာမရဘူးနှင်ထုတ်ပေးပါလို့ပြောတဲ့အခါယေရှုကထွက်လို့ပြောတဲ့အခါနတ်ဆိုးကထွက်သွားအဲ့ဒီခါမှာတပည့်တွေကမေးတယ်ကိုရော
ဒီကိစ္စဘယ်လိုဖြစ်တာလဲကျွန်တော်တို့မောင်းထုတ်တဲ့အခါမှာနတ်ဆိုးကမထွက်ဘူးကိုရောမောင်းထုတ်မှပဲထွက်တယ်အဲ့ခါမှာယေရှုကဗာပြောလဲဆိုလို့ရှင်အစာရှောင်ခြင်းဆူတောင်းခြင်းမှာတပါဤအမျိုးကမထွက်တတ်ဘူးလို့အဲ့တော့နတ်ဆိုးကိုနိုင်ဖို့ရန်အတွက်ဟဲ့လားအဲ့တော့နတ်ဆိုးမှာတော့မတူအဆင်ဆင်ရှိတယ်တေးတဲ့နတ်ဆိုးကြီးတဲ့နတ်ဆိုးဆိုတာရှိတယ်အဲ့တော့အချို့သောနတ်ဆိုးတွေတ
ဒါပေမဲ့အဲ့ဒီကြီးမားရဲ့ယုံကြည်ခြင်းဟာဘယ်နေရာနေရနိုင်လဲအစာရှောင်ဆူတောင်းခြင်းအဖြစ်ဖြစ်တယ်အာမင်ကျမတို့အစာရှောင်ဆူတောင်းတဲ့အခါကျမတို့ရဲ့ခန္ဓာကိုယ်ကအယံကိုဝိတ်ဖြစ်လာတယ်အားနေလာအဲ့ဒီအခါမှာဖျားသခင်ရဲ့တန်ရှင်သောဝိညာဉ်တော်ဟာကျမတို့ရဲ့ဇာတိထက်ပိုပြီးတော့ကျမတို့စာငတ်လာတယ်ကျမတို့လေအစာစားရင်တော့ဘာကိုပိုပြီးတော့စာငတ်လဲဆိုအစာတောက်တွေပိုပြီးတော
ဒီနေ့ကျွန်တော်တို့ရဲ့အားလုံးကိုလှုပ်လို့ရတယ်လှုပ်လဲလှုပ်နိုင်တယ်ဒါပေမဲ့အစာရှောင်တဲ့ခါခန္ဓာကဝိတ်ဖြစ်လာတယ်အဲ့ဒီခါမှာကျွန်မတို့ရဲ့စာငတ်တဲ့အရာဘာဖြစ်လာလဲပို့ပြီးတော့ဖျားနဲ့ပတ်သက်ပြီးတော့ပို့ပြီးစာငတ်လာကျွန်မတို့ရဲ့ spirit က strong ဖြစ်လာတယ်အဲ့ဒီခါမှာဖျားသခင်ဝိညာဉ်တော်နေရာယူလို့ရလာတယ်ဝိညာဉ်တော်ကြိုက်တယ်လို့ပုံသွင်းပြုပြင်လို့ရတယ်ယုံကြည်ခြင်းတွေဟာလေတပြည့်ပြည့်နဲ့အာကြီးလာအာမင်အဲ့တော့ပထမဦးဆုံးအနေနဲ့ကျမတို့ရဲ့အသက်တာထဲမှာဝိညာဉ်တော်ဘိသိက်ခြင်းနဲ့အနာရောဂါငြိမ်းခြင်းနဲ့နမိတ်လက္ခဏာတွေတာဝိကိုရဲ့အသက်တာထဲမှာမြင်ခြင်းနဲ့ဆိုရင်စာရှောင်ဆုတောင်းခြင်းနဲ့ဖျားသခင်ထံကို
down ne sura juma religious activity to khu ni ne do ma lou ba ne no ba da yi thong na sin la to khu ni ne phaya shi la da myo ma hou be de ke na long da piang le bu yan twa la ba da so yin no juma ro phaya thakin ha bait thait be lu ya la ma phit de amen dutiya a ni ne asa shaung jin ha no tha mu twa ma shi ma phit lu at de a ya phit de yesu christo ga juma ro shin yohan khrewin khanji 4 ma juma ri myo ga a myo thami ne twe de ไอ้ ခါမှ ဒီ အမျိုးသမီး ဟာ ပြောင်းလဲသွားပြီးတော့ သူ့ မျိုးတွေကို ပြန်ဝင်သွားတယ် အဲ့ဒီ ခါ တပည့်တော်တွေက ပြန်ရောက်လာပြီး ယေရှုကို စားစရာပေးတဲ့ခါ ယေရှုက ပြောတယ် ငါ တင်းတို့ မသိတယ် စားစရာ ငါ မှာ ရှိတယ် ပြီးလဲပြုတ် ယေရှုက ဒီ စကားကို စပြီး ပြောတယ် ယောဟန် 4:35 မှာ ယခု မှ စပြီး 4 လ လုံးနဲ့ စပါး ရိပ်ရာ ကာလ ဖြစ် လိမ့်မည် ဟု တင်းတို့ ဆိုတတ် ကြသည် မဟုတ် လို့ ငါ ဆိုသည်က စပါး ရိပ် ခြင်း အလို့ ငါ လေပြင်း တို့ သည် ယခု ပင် ဝင်း ဝင်း ရှိ သည် ကို မျော် ၍ ကြည် ကြလော ဒီ ကနေ့ တစ်ဆက် ထဲ မှာ ယေရှု ဟာ ဘာ ဆက် ပြောလဲ A cool a chain, ye thing ya a chain pity. Did we jump? Sabahabinia, ye thing ya may yariam, yare, tammy ye thing may do, nere. Told what? Sabashinha. Ye thing may do rego, say lume a jump. Suit down ma, so pure pure. A suit down jam, pale, badrele. No tam mu a drop shed. Ame, a tomorrow ye. Note how mugo jamaru sang at chinha. Note how mupoma jamaru de gay, you to chin, bab, ma jamaru, toabir tin helles, jamari suit down chin at that up, love she lays, reyama, toabir tin head. Joluria, note how we yellow genero pure, damn it, come on, as I shall suit down jimmy. Jamari suit down chin at that da ga. Amaji, then the gay suit down chin at that ama, aji lavis, tamament and suma down no, as I shall suit down, bubble da next step, pit, next level, pillavi. Amen. Then a sashan sudan jinga, then no tamu, blab sang a lace, rea, piata, and it upset. A jamrutaman or kima, jamaru, jimmy, so ye. A thin oha, gonna woo a thin oha. A sashan sudan jin, a mere and she, a sashan sudan jin at twala is what jamaru mire. A cool chain my billing, kabat, jizon, a thin opit, Dr. Divi Yungi Churi, a thin oha. A sashan sudan jin, yamba yanka, a thin oma, a thin o like, low soundly she. Deep in through our no need I malay suit down sea wave lutown echi suit down town woman need I ma loose on it yari a person I ma nya long bow suit down jenny suit down gemma long waku through a aji de atraja Korean nanganga Buddha bada nangani Korean nangan pillar care up shit
တို့ကျမတို့နော်ဒါတွေကိုကြည်ချင်းအားဖြင့်တကယ်ကိုနိုးထမှုနိုင်ငံလုံးဆိုင်ရာနိုးထမှုတွေလူမျိုးလုံးစုနော်ကျမတို့နိုးထမှုတွေကိုမြင်ကျင်နေဆိုရင်တော့စာဆောင်ဆူတောင်းခြင်းမရှိလို့လုံးဝမရဘူးဖြစ်တယ်အာမင်အဲ့တော့ဖခင်ကျွန်တော်ကျမတို့ရဲ့နိုင်ငံမှာမြန်မာနိုင်ငံမှာနိုးထမှုဖြစ်စေပါဆံရတယ်ဆိုကျမတို့အစာဆောင်ဆူတောင်းအဲ့ကျမလည်းကျမရဲ့အသက်တာမှာစာဆောင်ဆူတောင်းတဲ့အခါကျမကိ
ထမှုဖြစ်ဖို့ရင်အတွက်ကျွန်မဆူတောင်းတယ်မလေးရှားနိုင်ငံမှာရှင်မြန်မာလူမျိုးတွေနိုးထမှုဖြစ်လာဖို့ဆူတောင်းတယ်မိတ်ဆွေသိလားအဲ့ဒီအရာတွေတစားတစားနဲ့ကျွန်မတို့မြင်နေရပြီဖြစ်တယ်ဒါပြီးကြီးမားတဲ့ဝိညာဉ်တော်ရဲ့လှိုင်းလုံးကြီးကိုကျွန်မတို့မြင်ရအောင်မှာဖြစ်တယ်အဲ့ကျွန်မတယောက်ပဲအစားရှောင်တာမဟုတ်တော့နောက်ပိုင်းမှာအသင်းတော်ခေါင်းဆောင်တွေအသင်းတော်ကသင်းသူအသင်းသားတွေကိုယ်တိုင်ပင်လည်းအစားရှောင်လာကြတယ်ကျွန်မဆက်ပြီးတော့ကျွန်မ21ရက်ရက်40ကိုတစ်နှစ်မှာအနည်းဆုံးတစ်ချိန်21ရက်ရက်ရက်40ရက်တစ်ချိန်စီပြီးဖို့ရန်အတွက်ကျွန်မနော်စက်ကပ်ပြီးတော့ကျွန်မဆူတောင်းတယ်ချို့ကပြောတယ်အစားရှောင်ဆူတောင်းတယ်ဆိုတာကဝိညာဉ်တော်နှိုးဆော်မှလုပ်ရတာလားကိုယ့်အကူအလေးအကျင့်အနေနဲ့လုပ်ရတာလားမိတ်ဆွေနှစ်ခုစလုံးပဲဖြစ်တယ်တခါတည်းမှာဝိညာဉ်တော်နှိုးဆော်တဲ့အတွက်ကြောင့်အစာရှောင်တဲ့အချိန်ရှိရယ်တခါတည်းမှာတော့ဝိညာဉ်ကြီးရမှာကိုယ့်ဟာကိုယ်နှိမ်ချဖို့ရန်အတွက်လေ့အကျင့်နဲ့ habit တစ်ခုအနေနဲ့ spiritual habit ပေါ့နော်အဲတစ်ခုအနေနဲ့ကျွန်တော်တို့ထားပြီးတော့လှုပ်ဆောင်မှုလေးလိုအပ်တယ်ဥပမာတစ်ပတ်တည်းရဲ့အစာရှောင်တာတော့တလမှာ9ရက်အစာရှောင်တာတလမှာ3ရက်အစာရှောင်တာဒါပေမဲ့ဆွေ limit နဲ့ပေါ့နော်ကိုကစကားစမှာတော့မိတ်ဆွေအများကြီးလုပ်နိုင်မှာမဟုတ်ဘူးကျမတို့လည်းစကားစမှာ1ရက်ကနေစတယ်ပြီးမှ3ရက်ပြီးမှ9ရက်ပြီးမှရက်21ရက်ပြီးမှရက်40စသဖြင့်တဖြည်းဖြည်းတိုးသွားတာဖြစ်တယ်ဒါပေမဲ့ရက်ရှည်ဆိုရင်တော့အားပေးချင်တာတော့ဖျားတကယ်နှိုးစော်တဲ့အခါမှပဲရှောင်မှာမို့ရင်မလွယ်ဘူးဖြစ်တယ်ကိုယ်ဇာတိကိုနော်ကျမတို့ဖျားမနှိုးစော်ဘဲနဲ့အစာရှောင်နိုင်ဖို့ဆိုတော့ရက်ရှည်ဆောင်ရှောင်နိုင်ဖို့ဆိုတော့မလွယ်ရက်တူကတော့ကိစ္စမရှိဘူးတရက်3ရက်9ရက်စသဖြင့်ကတော့ကိစ္စမရှိအဲ21ရက်တို့ရက်40တို့တင်ရှောင်မယ်ဆိုရင်တော့အားပေးခြင်းနဲ့ရတော့ဖယားခင်ထံကနေနှိုးဆော်မှုလာလာဖယားနှိုးဆော်တယ်ဆိုတင်ရှောင်နိုင်လိမ့်မယ်တင်အံ့ဩလိမ့်မယ်ငါဘလို့ရှောင်နိုင်ခဲ့တာလဲเนาะတင်အံ့ဩသွားလိမ့်မယ်ဒါပေမဲ့ဝိညာဉ်တော်ကတင်ကိုမဆမယ်သူကြီးစူးတော်နဲ့သူဝိညာဉ်ဟာတင်ကိုမဆပြီးမှဖြစ်တယ်အာမင်အဲ့တော့နှိုးထမှုအတွက်ကျမတို့အသင်းတော်လိုက်အစာရှောင်တဲ့အခါအသင်းတော်တွေမှလည်း breath through တွေဖြစ်လာတယ်။နော်ကျမတို့အရင်တုန်းကမဖြစ်တဲ့နမိတ်လက္ခဏာတွေ၊ကောင်းကင်ဖွင့်လှစ်တဲ့အရာတွေကျမပြီးခဲ့တဲ့တလောကလေးတသက်ခံပါတယ်။ဝိညာဉ်တော်သုံးလောင်းလေးလေးကျမတို့ရဲ့ influence ကျမတို့လွှမ်းမိုးမှုတွေဟာလေးတဖြည်းဖြည်းကြီးမားလာလေးတွေပဲဖြစ်တယ်။အစားတော်ကတော့ KL Winjian ဟောတဖြည်းဖြည်းနဲ့ mission သာသနာတွေအထိကျမတို့လှုပ်ဆောင်လာနိုင်တဲ့ဒီအပြင်အခုဆိုရင်နိုင်ငံတကာကိုပါထိတွေ့နိုင်ရတဲ့အခွင့်အရေးဘုရားသခင်ပေးလာတယ်။အဲ့ဒီအားလုံးကအစာရှောင်ဆူတောင်းခြင်းရေကောင်းကြီးမင်္ဂလာတွေဖြစ်တယ်အစာရှောင်ဆူတောင်းခြင်းကတကယ်ကိုကောင်းငင်တကားတွေကိုဖွင့်လှစ်ပေးတာဖြစ်တယ်ဟာလေလုယာအာမင်နောက်ပြီးတော့ကျမတို့မှာမြင်ရတယ်လေဆိုတော့အစာရှောင်ဆူတောင်းတဲ့အခါမှာကျမတို့နိုင်ငံနဲ့ပတ်သက်ပြီးတော့လေအစာရှောင်ဆူတောင်းလို့ရတာဖြစ်တယ်ကျမ်းစာမှာလေဖခင်ကပြောတယ်ယောနာကိုဖခင်ကနိနဝေမြို့ကိုသွားပြီးချိန်ချောက်တဲ့ဇာတ်နဲ့ဖခင်သခင်သူတို့ကိုနောင်တရရမရရင်မြို့ဟာပျက်စီးတော့မယ်ဆိုတဲ့စကားကိုပြောဖို့ရင်ဆေလွတ်တယ်။တရားတော့ပြောတဲ့အခါမှာနိနဝေမြို့ကလူတွေအားလုံးကဘာလုပ်ကြတယ်လဲ။ကိုကိုကိုနှိမ်ချပြီးအစာရှောင်ပြီးကြာပေါ်မှာလူကြတယ်။ကြာပေါ်မှာထိုင်ကြတယ်ဆိုရအောင်ကျမတို့မြင်ရတယ်။ဒါဘာလဲကိုကိုကိုနှိမ်ချခြင်းပြတာ။အဲ့ဒီအခါမှာဘုရားသခင်ဖြည့်ဆည်းခြင်းပေးရနိနဝေမြို့ကလည်းလွေသွားတယ်နိုင်ငံ crisis เนาะ national crisis တွေကြုံရတဲ့အခါဖယားကိုပြစ်မှားမိတဲ့အခါဖယားရှေ့မောက်မှာကြီးမားတဲ့အပြစ်တွေကိုလုပ်မိတဲ့အခါမျိုးမှာတကယ်ကိုကိုစားပြုတ်ပြီးကြားဝင်ပြီးတော့နှိမ်ချပြီးတောင်းပန်ဖို့ရန်အတွက်လို့ရတယ်။အဲ့ဒီအခါမျိုးမှာကျမတို့ဒီအစာရှောင်ဆူတောင်းတင်တာဖြစ်တယ်။ဘာလို့လဲအစာရှောင်ခြင်းကျမတို့ရဲ့နှိမ်ချခြင်းဖယားရဲ့ရှေ့မောက်မှာပြသနေခြင်းဖြစ်တယ်။အာမင်အဲ့တော့ကျမတို့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့အခုချိန်မှာဆိုလေကျမတို့တွေအစာရှောင်ဆူတောင်းနေတာဖြစ်တယ်ကိုယ့်ရဲ့အသက်တာထဲမှာကိုယ့်ရဲ့နိုင်ငံနဲ့ပတ်သက်ပြီးတော့နှိမ်ချမယ်ဆိုရင်ဖခင်ကကျမတို့ရဲ့နိုင်ငံကိုဖြေလွတ်ပေးမယ်အပြစ်တွေထဲကနေဖြေလွတ်ပေးပြီးတော့ပြန်လည်ပြီးတော့ကျန်းမာစေမှာဖြစ်တယ်အမေမြန်မာနိုင်ငံဟာကျန်းမာဖို့ရန်အတွက်လိုအပ်တယ်ဒီတော့ကြောင့်
Neng cha biro, su down me duri. Pay a shame mama, go zap you biro, do women duri, low any rapture. Hallelujah, amen. Now be no tomorrow, Sasham su down chinga, tomorrow ye at the dama. Payane but the day. Pienya, yashi zi rapture. Ubama, Daniela, chiba. Payasia yari piarido, do yari, damitu namale katu, a sasham biro, su down eh. Pay a shame mama to nasate ye. A sa shall be so down. Any come a pear kinga to namely nine you buy young nigo. The bar wallo nale nine a quinny be lare. Gong in the man is still a bureau nale zire. Do a yam ye see a little pwin baby do nale zire. A jama at the darimale, jama no go better pade, no jama namely yari she. Jama de ya ho yari a kama. Guru, Jama Pimbia Jedi Lu Ade. Jama Tam and the Ahosi, I'm a pigeon. Sa Hosi, I'm a pigeon. Jama Payakin Tangari, Nane, Pimbia Jedi. Jama Pimbia, Jama Sangadeka. Jama Sashan Sudame. Jama Heroes Ga, Daniela Jedi. Daniela, Nane, Yaru. A Sashan Missu Downeka. Here Pimbia is real, Jama. Then you meet a kama, Jama Gurin, a Sashan Sudame. Nasate, Jama Sashan Sudame, a kama. အဲ့အောင်းစရာကောင်းလေကျမရဲ့အသက်တာမှာ21အစားရှောင်နေတော့မတူကြအောင်ဒါပေမဲ့အစားရှောင်ပြီးသွားတဲ့အခါမှာကျမတတိထားမိလာတယ်ကျမပို့ပြီးတော့နှုတ်ကပတ်တော်နည်းနည်းဆိုတာမြင်တတ်လာတယ်ကျမအရင်တုန်းကမမြင်တဲ့ရှူတောင်းနေနဲ့ဝိညာဉ်တော်ကကျမကိုဖွင့်ပြလာတယ်ပို့ပြီးတော့နည်းနည်းဖျားနေအန်ကောင်တာတွေလေဘဝတက်တာတွေမှာတိုးပွားလာတယ်ဆိုတာကိုကျမမြင်တွေ့လာတာဖြစ်တယ်အာမင်အဲ့တော့အားပေးခြင်းနဲ့အစ
变比罗年来压力没？他卡的里嘛，七千年土家了，七千嘛变里没？他那尼罗么土家了，来变变没？但没得变来几来的卡嘛？我眼瓜都阿比，哎呀，你讲我呢？可能我们土肉，我把里肉米开路嘞，啥小树当开路撇的？阿门，哈利路亚！那培养的跟谁妈妈讲说啥小树当讲，别罗嘛，七年没撇吧？怎么的靠水？怎么也？阿表叔的，怎么阿啥想输到呢？过咯，怎么也阿表叔，怎么没讲那样的？怎么也弄个你表表妹的？怎么哩没表亲妹妹嘞？怎么弄个？弄个呢？弄个呢？拖拖多阿妹的？过咯，怎么阿哩一段？怎么输到呢？过咯，怎么马扎比吧？怎么 seriously 表来着呢？阿哩路表来不着嘞？怎么三个的？没水等下路淹淹嘛呗？喏，什么啥了嘞？路表的那洗开不啦？ไม่สวยชีเย่ทำไมเลยจม่าอารมณ์สู้ดาวบินเน่ามาจม่าเห็นโนบุจม่าตรีทามีลาเลยจม่าเห็นโนกัดโรลี่เลยมาลาเราด้วยอะไรฮาเลลูยาพี่อาจจะเป็นพี่เลยบีป้าจังจม่าดาวตัดตีขนาดเลยสิโรไม่สวยตีสิจันเลยแต่สาช่างสู้ดาวเนี่ยสวยไปสู้ดาวเช่นไม่สู้พี่อาจจะเข่งอ่ะเลนัดทาบีโรพี่บีเลยแต่โนเนี่ยปัจจุบันพี่เลยเช่นเลยสวยเนาะพยายามแก้ปัญหาไปเราสร้างสุดดังนั้น revival พิพูรีในงานปัญหาพูรีจะเป็นมักกะบาบุนี่เป็นอันตรายเบลูกันน้ำอยู่อัตวันมาสู่เป็นเอ็นทางยีล่ะเป็นมีตาซูเนปัตตาปีโรล่ะตาดมีเนปัตตาปีโรล่ะมันกูไป struggle สิมายุ่งทว่าในเนี่ยอะไรกูเย่อันตรายมาเสรีมาเปลี่ยนไหนน่าล่ะแต่มันมึงกูเย่อันตรายมาชุดตัวที่สามหูรีที่กันนี่ลุ่มยาวผู้ลุ่มนี่น่าล่ะที่อะไรตัวจมารเบียกูมาสู่อาสาช่างสูดามจันเน่ตัวลุยาร์เราอาเบจันเน่สูดามจันเลเวลกู next level จะมารู้ตัวยาอ๋อแต่สูดามจันสิ่งนั้นสิ่งนี้ยาอ๋อแต่เก็บพยานคือจีจีมามาต้องพิจารณาขันยาเรื่องพิจารณ์เน่กูอยากจะทำยี่จีมาสีละลูเรื่องสีมาพยานบ่มเทียนชาเรื่องพิจารณ์เน่ส่วนอ๋ออาสาช่างสูดามจันอาจารย์เน่ตัวลาบาลูอาลงกูอาเบจันน่ะพิจารณ์อยากเชื่อสิได้พยานคือทางงานนี่ลาเร่ก้าวจีมิงลาขันใจยาบ้าสิ